welcome back to my English wall. ဒီနေ့ဆရာက tenses တွေအကြောင်းပြပြပေးသွားမှာဖြစ်ပါတယ်။ tense တွေကဆရာတို့ငငယ်တုန်းကလည်းသင်ခဲ့တယ်။ကြီးတဲ့အခါမှာလည်းသင်ခဲ့ဦးမှာပေါ့နော် class တွေတက်ပြီးတော့ဒါပေမဲ့တေချာမှတ်မိလားဆိုလို့ရှိရင်ဘာမှမမှတ်မိတာများတယ်။အဲအကြောင်းမလို့ဆရာကမှတ်မိစေချင်တယ်ပေါ့နော်ပြောမှဆိုလို့ရှိရင်ဘာလို့ဆရာရှိမှတက်တဲ့ speaking partner တွေတချို့အကြောင်းသားတွေဆိုလို့ရှိရင်လည်းဒီ tense တွေကိုသင်ခဲ့ပြီးပြီမဲ့တေချာကြည်ညက်မရတာမမှတ်မိတာများတယ်။ဘာလို့ဆိုလို့ရှိရင် tense တွေကလည်းများတာတော့ basically သူက12မျိုးတောင်ရှိတဲ့အခါကျတော့ရောနိုင်တယ်ဒီ tense 12မျိုးတွေဟိုဟာဒီဟာရောနိုင်တယ်ပေါ့နော်အဲ့တော့ဆရာက tense တွေကိုရှင်းပြပေးသွားပါမယ်ဗီဒီယိုတစ်ခုမှာ tense တစ်ခုပေါ့နော်အကုန်လုံးတစ်ခါတည်းပြုံရှင်းပြလိုက်လို့ရှိရင်လည်းမမှတ်နိုင်တာဒါမှမဟုတ်လို့ရှိရင်ပြင်းတာအဲ့လိုရှိမှာဆိုလို့ဗီဒီယိုတစ်ခုမှာ tense တစ်ခုရှင်းပြပေးပါမယ်အဲ့တော့ဒီနေ့ဗီဒီယိုမှာတော့ဆရာက present tense ရဲ့အကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ်present tense ကိုဆရာမရှင်းပြခင်လူပြင်းနီးနဲ့ပြီးလို့ရှိရင်အသေးစိတ်နီးဆိုပြီးတော့နှစ်နီးခွဲလိုက်လူနှစ်ယောက်အတွက်ခွဲလိုက်မယ်ပေါ့နော်ဘာလို့ဆိုတော့တချို့ကလည်းစားလို့ရတာပြင်းတာအဲ့တော့ပြင်းတယ်ဆိုလို့ရှိရင်ဆရာပြောတာတခုလည်းမလိုက် verb 1ဆိုလို့ရှိရင် present tense subject verb complement subject လာမယ် verb 1လာမယ် complement တွဲဘက်တစ်ခုလာမယ် I eat မလာရှန်ကို I go to work အဲ့လိုမျိုးရိုးရှင်းတဲ့ simple sentence လေးတွေ verb 1နဲ့သုံးတဲ့ဟာလေးမြင်လို့ရှိရင် present tense ဆိုပြီးတော့သတ်မှတ်လိုက်လို့ရတယ်နော်အဲ့ဒါလူပြင်းနီးပေါ့နော်ဘာမှအသေးစိတ်တွေပဲမသိချင်ဘူးရှင်းလင်းမသိချင်တယ်ဆိုလို့ရှိရင်ဒါပြီးသွားပြီအသေးစိတ်သိချင်တယ်ဆိုလို့ရှိရင် simple present tense ကသုံးတာက3နည်းရှိတယ်3နေရာရှိတယ်အဲ့တော့ပထမတစ်နေရာကကြာ repeated action တွေပြီးလို့ရှိရင် repeated habits တွေအမြဲတမ်းလုပ်နေတဲ့အလေးအကျင့်တွေအလေးထားတွေလှုပ်ဆောင်ချက်တွေဆိုလို့ရှိရင် present tense နဲ့သုံးတယ်ဘယ်လိုမျိုးလဲဆိုလို့ရှိရင်ပထမတစ်ခုကကြာဥပမာဆရာကမနေ့တိုင်း coffee တောက်တယ်ပဲထားပါနော် I usually drink coffee every morning အဲ့တော့မနေ့တိုင်း coffee တောက်တယ်မနေ့တိုင်းရေချိုးတယ်မနေ့တိုင်းကြောင်းသွားတယ်မနေ့တိုင်းအလုပ်သွားတယ်အဲ့တော့အမြဲတမ်းဖြစ်နေတဲ့ repeated action တွေ repeated habits တွေဆိုလို့ရှိရင်ဆရာတို့ present tense နဲ့သုံးတယ်ဒါပထမတစ်ချက်ပြီးရင်နောက်တစ်ခုကကြတော့ဗာလဲဆိုလို့ရှိရင် permanent ဖြစ်တဲ့အရာတွေ permanent ဖြစ်တယ်ဆိုအတည်တကျဖြစ်တာကိုပြောတာအဲ့တော့ I live in Yangon ဆရာကရန်ကုန်မှာနေတာဒီရန်ကုန်ရရွေ့သွားမှာမဟုတ်ဘူးအတည်တကျကြီးဖြစ်နေတာအဲ့လိုမျိုးကောင်းနေဆိုလို့ရှိရင်ဆရာတို့ present tense နဲ့သုံးတယ်ပေါ့နော်ဟုတ်ပြီအဲ့တော့နောက်ဆုံးတစ်ခုကကြတော့သူက general truth ရေပုံရအမှန်တရားဘယ်လိုမျိုးလဲဆိုလို့ရှိရင်နေကအရှိဘက်ကထွက်တယ်နေကအနောက်ဘက်ကဝင်တယ်ပြီးလို့ရှိရင်စမ်းချောင်းနေမြစ်တွေကအပေါ်ကနေအောက်ကိုစီးတယ်အပေါ်ကနေအောက်ကိုစီးရလားအောက်ကနေပေါ်စီးရလားမသိဘူးเนาะအဲ့လိုမျိုးရေပုံရအမှန်တရားတွေဆိုလို့ရှိရင်ဆိုတော့ general truth ဖြစ်တဲ့ရေပုံရအမှန်တရားဆိုလို့ရှိရင် present tense နဲ့သုံးတယ်သူကခက်ဘာမှမရှိဘူးအဲ့တော့ဆိုတော့ pattern လေးကိုတစ်ချက်ကြည့်ကြအောင်အဲ့တော့ present tense ကိုသုံးတဲ့နေရာကြည့်ပြီးသွားပြီဆိုလို့ရှိရင်ဆိုတော့အခု present tense ရဲ့ပုံစံကိုပြပါမယ် form ပေါ့နော်သူရဲ့ဟာကိုသိမှာပဲဆိုတော့ writing ရေးလို့ရမယ် ပြီးလို့ရှိရင် speaking ပြောလို့ရမယ်ဆိုတော့အဲ့တော့ positive sentence ကိုဥပမာအနေနဲ့ I eat မလာရှန်ကိုငါမလာရှန်ကိုစားတယ်ဒါ positive sentence ဟုတ်ပြီပြီးလို့ရှိရင် she eats မလာရှန်ကိုအဲ့ she ရဲ့ဘေးက eat မှာ s ထည့်ပေးရမယ်ဘာဖြစ်လို့ဆိုတော့ subject ကအနည်းဖြစ်နေလို့ subject အနည်းဖြစ်နေရဆိုလို့ရှိရင် verb မှာ s is ထည့်ပေးရမယ်နော်ဟုတ်ပြီအဲ့တော့အခု negative စာကြောင်းတစ်ချက်သွားကြည့်အောင်အဲ့တော့ negative စာကြောင်းကကျွန်တော် negative လုပ်မယ်အငင်းလုပ်မယ်ဆိုလို့ရှိရင် do not does not ထည့်ပေးရမယ် I we you they အဲ့လိုမျိုးကောင်းနေဆိုလို့ရှိရင်အများကြီး subject ကအများကြီးဖြစ်မယ်ပြီးလို့ရှိရင် I ဖြစ်နေမယ်ဆိုလို့ရှိရင် do not ဖြစ်ကြမယ်အဲ့တော့ I don't eat မလာရှန်ကို we don't eat မလာရှန်ကို they do not eat မလာရှန်ကိုအဲ့လိုမျိုးဖြစ်သွားမယ်ပေါ့နော်ဟုတ်ပြီအဲ့တော့မေကိုဘယ်လိုလုပ်လဲဆိုတာကိုတစ်ချက်လောက်ဆက်ကြည့်အောင်မေကိုလုပ်မယ်ဆိုလို့ရှိရင်အဲ့လိုမျိုးပဲ do နဲ့ does နဲ့ကိုအခုခေါ်ပေးရမယ်အဲ့တော့ဒါပေမဲ့တစ်ခုပြောင်းလဲသွားတာကျတော့ do နဲ့ does နဲ့ရှေ့ကိုရောက်သွားတာပေါ့နော်အဲ့တော့ငါမလာရှန်ကိုစားလို့လားဆိုလို့ရှိရင် do I eat မလာရှန်ကိုဘာမှခက်မပါဘူးဒီကို do လေးတစ်လုံးမှအရှိမှာပိုးတာကျန်တာအကုန်လုံးစက်ရေးရုံပဲdoes she eat မလာရှန်ကိုအမှဆိုလို့ရှိရင် eat မှာ s ပျောက်သွားမယ်ဘာဖြစ်လို့ဆိုတော့ do မှာ es ပါပြီးသားဘလို့ does she eat မလာရှန်ကိုသူမမလာရှန်ကိုစားလား does he eat fish သူငါစားလားအဲ့လိုမျိုးမေးခွန်းလုပ်မယ်ဆိုလို့ရှိရင် do does အခုခေါ်ပေးရမယ်အငင်းလုပ်မယ်ဆိုလို့ရှိရင် do not does နော်ရိုး positive sentence ကကြတော့ subject အနေဆိုလို့ရှိရင် verb မှာ ses is ထည့်ပေးရမယ်ဒါဒီလောက်ပဲပေါ့နော် present tense ကအရင်ခက်ခဲရလည်းမရှိဘူးဒါပေမဲ့သူကနည်းနည်းတော့ရှုပ်နိုင်တယ်တခြား tense တွေတက်စားလို့ရှိရင်အဲ့တော့ဒါလေးကိုနားမလည်ဆိုလို့ရှိရင် sorry page မှာလည်းလာမေးလို့ရပါတယ်နော်ဒီနေ့တော့ဒီလောက်ပါပဲ thank you so much for watching this video